အဲကွန်ပါဒီဇယ်လျက်စည်ရထားနဲ့ရန်ကုန်ဘကိုးနေစဉ်ပြေးဆွဲပေးနေပေမဲ့စနစ်တကျတန်းစီရကောင်းမှန်းမသိကြသေးတဲ့သူတွေအကြားကမောက်ကမဖြစ်နေတဲ့ဓာတ်ပုံတွေလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့ပါတယ်။ရန်ကုန်ကနေဘကိုးရထားခရီးစဉ်ကိုစပိန်နိုင်ငံကနေဝယ်ယူထားတဲ့အဲကွန်ပါဒီဇယ်အီလက်ထရစ်မတ်တီပယ်ယူနစ်စ်ခင်မီဒီဇယ်လျက်စည်ရထားတွဲဆိုင်အသစ်တွေနဲ့အောက်တိုဘာလ2ရက်နေ့မှာစတင်ပြေးဆွဲခဲ့တာဖြစ်တယ်လို့မြမမီရထားကကြေညာလိုက်တာပဲဖြစ်ပါတယ်။အဆိုပါ DEMU ရထားကရန်ကုန်ကနေပဲခူးကိုပြေးဆွဲစဉ်ခီးစဉ်တလျှောက်ပဇွန်တောင်မလွှာကုန်းတင်ငန်းကျွန်းတိုးကြောင်ကလေးရွာသားကြီးလေးတောင်ကန်ဓားပိန်ကော့ချဲထုံးကြီးကြောက်တန်းတာဝဖျားသုံးစုဘူတာတွေမှာရပ်တန့်ပြီးခဲတာဖြစ်ပြီးခီးစဉ်အစအဆုံးကို2500ကျပ်ကြာတင်ကခီးတဝက်ကိုတော့1300ကျပ်ကြာတင်မှဖြစ်တယ်လို့လည်းသိရပါတယ်ထုံးကြီးကြောက်တန်းတာဝဖျားငါးစုဘူတာတွေဆိုရင် 2500 ကျမယ်။ကျန်တဲ့ဘူတာတွေကခရီးတဝက်သတ်မှတ်တဲ့နေ့စဉ်စပြီးတော့ပြေးဆွဲနေပါပြီ။အဲကွန်ရထားဖြစ်လို့ရထားစီးတဲ့သူတွေအနေနဲ့လည်းစီကန်းတကြလိုက်ပါစီးနှင်းဖို့လိုပါတယ်။ဘကိုးကနေမနှက်ထွက်ပါတယ်ဆိုပြီးတော့ဘကိုးဘူတာကြီးမှတာဝန်ရှိသူတယောက်ကပြောကြားထားတာလည်းဖြစ်ပါတယ်။DEMU ရထားတွဲဆိုင်အသစ်မှာမတ်တရက်စီးသူနဲ့မတ်တရက်သူနဲ့ထိုင်ကုန်စီးနှင်းနိုင်မှုအနေနဲ့လူပေါင်း832ယောက်လိုက်ပါစီးနှင်းနိုင်ပြီးရထားတွဲဆိုင်6ဆိုင်ပါရထားတွဲစနစ်နဲ့ပြေးဆွဲမှာဖြစ်တယ်လို့လည်းသိရပါတယ်ဒီဇယ်လျက်စည်ရထားတွဲဆိုင်သည့်ပြေးဆွဲမှုအနေနဲ့ရန်ကုန်ကနေနေ့စဉ်ညနေ 4:45 မိနစ်မှာထွက်ခွာပြီးပဲခူးကနေဆိုရင်တော့မနက် 6:00 မှာစတင်ထွက်ခွာတာဖြစ်တယ်လို့လည်းသိရပါတယ်ခင်မီဒီဇယ်လျက်စည်ရထား DEMU ရထားတွဲတွေကပြီးခဲ့တဲ့ဖေဖော်ဝါရီလကမှမြန်မာနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပြီးအဆိုပါရထားတွဲဆိုင်သစ်တွေဝယ်ယူဖို့ကိုတော့2020ခုနှစ်ဒီဇင်ဘာလကလေးကစာချုပ်ချုပ်ဆိုခဲ့တာဖြစ်တယ်လို့လည်းသိရပါတယ်အဆိုပါရထားတွဲဆိုင်သစ်တွေကိုစတင်ပြေးဆွဲနေခဲ့ပေမဲ့ပြည်သူတွေအနေနဲ့ရထားပေါ်အတက်အစင်းကိုအတင်းတိုးဝှေ့စီးနေကြတဲ့အပြင်ရထားပေါ်မှာလည်းစီကန်းရှိမှုအားနည်းနေသေးတယ်ဆိုပြီးတော့လူမှုကွန်ရက်ပေါ်မှာဓာတ်ပုံတွေနဲ့ဗီဒီယိုတွေပြန့်နှံ့လာခဲ့တာဖြစ်ပါတယ်။အဆိုပါရထားတွဲဆိုင်သစ်တွေကိုတော့မြန်မာနိုင်ငံစစ်တပ်အာဏာမသိမ်းခင်ကာလကလေးကဝယ်ယူဖို့အတွက်စာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးအခုကာလရောက်မှသာရထားတွဲဆိုင်တွေကရောက်ရှိလာတာဖြစ်တဲ့အတွက်တိုင်းပြည်အနေနဲ့စနစ်တကျမရှိဘဲကမောက်ကမဖြစ်နေတဲ့အချိန်မှာတွဲဆိုင်တွေကိုစတင်ပြေးဆွဲခဲ့ပြီးတော့ပြည်သူတွေအနေနဲ့လည်းစနစ်ကြမှုစီကန်းရှိမှုတွေအနေနဲ့လိုအပ်နေသေးတာကိုမြင်တွေ့ရမှာလည်းဖြစ်ပါတယ်။ရထားအသစ်ကြီးဆိုပေမဲ့ပြည်သူတွေအနေနဲ့စီကန်းရှိစေခြင်းနဲ့သူများနိုင်ငံတွေမှာလိုစနစ်တကျရှိစေခြင်းနဲ့ဈေးတယ်တွေလည်းရထားပေါ်မှာဈေးအားခွင့်မပြုဘဲဘူတာရုံတွေမှာပဲစနစ်တကျရောင်းဖို့ကြံမှတ်စေခြင်းနဲ့ဆိုပြီးတော့ပြည်သူတို့ကအကြံပြုထားတာလည်းဖြစ်ပါတယ်။မောင်ပြောင်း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 မောင်